သူကအရင်ဒီမှာပွဲစားနေရောက်လာတာပွဲစားနေရောက်လာပြီးသူ့မှာရင်သားကိစ္စရှိရဆိုပြီးသူဟိုရွာကိုခဏပြန်မယ်ပေါ့နော်ဟိုစီးဒီအမှကြအိမ်ပေါ်လို့ဆိုတော့သူကအညှော်ဒီပါဒီမိမာဆိုလို့အဲရွာကိုခဏပြန်ပြီးတော့စီးကုမယ်ပေါ့အဲ့လိုပြောပြီးပြန်သွားပြန်သွားအဲ့16ရက်နေကြတော့ဟိုသူပြန်ရောက်လာတယ်ပြန်ရောက်လာတယ်အိမ်မားလည်းဒီဟိုဆက်ချုပ်တဲ့ကလေးတွေကအလုပ်ပိတ်တဲ့နေဆိုတော့တရားမှမရှိကြဘူးအရင်3လလောက်တယ်လောက်ပြီးတော့ခါကြတော့အဲသူအဲ့လိုပဲဟိုနေမကောင်းခဏခဏဖြစ်တော့ခဏပြန်အင်းပြန်ပြီးတော့နောက်တစ်ခေါက်ပြန်လာသေးတယ်အမတို့ကအလုံးလောက်တဲ့လူတိတ်ပြီးတော့လဲစီကံရန်ကြီးမတင်းကြတာလဲပါတာပေါ့နော်အဲ့တော့ဟိုခဏတော့ပြန်လာသေးပြန်လာပြီးတော့သူအဲ့ရင်သားကိစ္စနဲ့ဆိုပြန်သွားပြန်သွားပြီးအခုကျတော့သူပြန်လာပေါ့နော်ပြန်လာပြီးအလုံးလုံးမယ်လို့ပဲပြောတော့မှရှိရဲ့ဘာအကျိုးအကြောင်းကိုတခြားမမေ့ရသေးဘူးသူခဏတဖြုတ်သွင်းမှဖြစ်သွားတာဆိုတော့သူကဟိုဒီပက်စန့်တော့လဲရရထွက်ပြေးသွားတာပေါ့ကြီးမြနိုင်မျိုးမရဲစခန်းမှာအမှုဖွင့်ထားတယ်ရဲဒီတော့အခုထက်လုံနေတယ်ပေါ့နော်သူဆောင်ရွက်နေလို့ပြောတယ်23,500ပေါ့ပက်စန့်မအားလို့ကအမြဲတမ်းတော့ဒီတစ်ခါမှအဲ့လိုမဖြစ်ဘူးဟိုအမြဲတမ်းသတိနဲ့နေတယ်ကိုကလည်းပဲမန်းရှာထားတဲ့အဲပက်စန့်ဆိုတော့လीသတိအရာရာကိုသတိနဲ့နေတယ်အခုကပက်စန့်အရင်ကြီးမများဘူးဆိုပေမဲ့အမားတို့ပေါ့နော်ဟိုမတ်တမဲဖြစ်လိုက်တော့နှမျောပြီးတော့မှဒီရဲစခန်းကိုတိုင်ပြစ်တယ်ဟိုနောက်ထပ်ကတော့အမားတို့ကတော့လေဘသူပဲမဆိုပေါ့နော်အိမ်မော်ခေါ်မယ်ဆိုလို့ရှိရင်ဟိုဟာပေါ့ကိုနဲ့အမခံပြီးတော့နိစက်ရာကကိုရဲ့အတိမိတ်ဆွေတွေကနေအမခံပြီးမှခေါ်တဲ့နယ်လို့တင်တယ်အမားတို့လည်းပဲနောက်ဆိုလည်းပဲအဲ့လိုပဲခေါ်ရမှာပေါ့နော်ပွဲစားနဲ့ပေါ့နော်ပွဲစားနဲ့သူက online မှာအခုကအိမ်မော်တွေခေါ်လို့ရတယ်အဲ့online ပွဲစားနဲ့သူကရွာပွဲစားနဲ့ပေါ့နော်ရွာပွဲစားကတော့သူ့ကိုလာပို့တာ online ပွဲစားနဲ့ကြအမားတို့ကလူလိုတယ်ဆိုတော့အရေးတကြီးဆိုတော့အဲ့လိုပဲဟိုခေါ်ပြစ်သွားတာတင်းတင်းဝါတင်းတင်းဝါသူတို့ရွာသူတွေကမိတင်းဝါလို့ခေါ်တယ်စင်မန်ဝဲမျိုးနဲ့ကြောက်ဖြူတောင်ရွာလို့ပြောတယ်ဟိုကသူ့အသက်က30ပေါ့30ဒီမှာတော့သူကတော့အိမ်တော်မရှိဘူးလို့ပြောတာဒါပေမဲ့အခုသတင်းပို့တွေကတော့အများကြီးလာနေသူတို့ကအောက်မှာအိမ်တော်နေရှိလို့တော့ပြောတယ်ပွဲစားကသူတို့ကအဲ့လိုလုံးမပေးဘူးလုံးမပေးဘူးဟိုပျောက်တဲ့ညတုန်းကအမားကိုဟိုဟွာပေါ့နော် location ကြည့်ပြီးတော့ရဲတွေနဲ့အဲ့တိုင်းသားရဘက်ကိုပြေးတယ်ဆိုတော့တိုင်းသားရဘက်ကိုသွားတော့ဟိုသူတို့နေတဲ့ဟွာပေါ့သူတို့ရွာအဆောင်တဘောမျိုးနေနေတဲ့ဆောက်ဦးရှိရအဲ့ကိုတော့အမတို့လိုက်ပို့တယ်ရဲတွေနဲ့လိုက်ပို့ပြီးရဒီအခုဖုန်းနံပါတ်ကိုအမက Facebook ကနေထည့်လိုက်တာဟိုထည့်လိုက်အမတို့ဖုန်းနံပါတ်ရဲရဲစကန်ဖုန်းနံပါတ်ကိုထည့်ထားတော့ဟိုသူတို့ရွာသတင်းပို့တွေရောက်လာပေါ့နော်အဲရောက်လာတော့သူတို့ကပြောရဲသူနေတတ်တဲ့နေရာတွေပေါ့နော်အခုတော့သတင်းစာနာတော့ရတယ်ပေါ့အကုန်လုံး record ယူပြီးွားပြီးဟိုအမတ်တမဲတော့အမကရန်နှမျောသွားတယ်ဒါပေမဲ့လေဟိုပစံလေဟိုဘယ်လိုပြောမလဲဟိုများတယ်လည်းမဟုတ်ဘူးပေါ့နော်နဲတယ်လည်းမဟုတ်ဘူးအဲအဲ့တော့ခါကျတော့အမတို့ကဟိုအခုရဲတွေကတော့ဒီလိုမျိုးမှုဖွင့်ပြီးသွားပြီဆိုလို့ရှိရင်သူ့ဟိုဘယ်တော့ဖြစ်ဖြစ်ပေါ့နော်အမှုကမဆွေးသွားဘူးဟိုဖန်ရန်ထုတ်မယ်ပေါ့နော်အဲ့လိုမျိုးတော့ပြောတယ်အဲအမတို့ကကျတော့မဖြစ်ဘူးတော့တိတ်ပြီးတော့နားမလဲဘူးသူတို့တာဝန်ရှိတယ်လို့ပဲပေါ့နော်လောက်ပါလို့ပဲပြောလိုက်တယ်